အားလုံးပဲမင်္ဂလာပါခင်ဗျာ crypto အချန်နယ်ရနေပြန်လဲကြိုဆိုလိုက်ပါရစေအခုဒီဗီဒီယိုမှာပြောပြပေးသွားမယ့်အကြောင်းအရာကဘာလဲဆိုရင် static round နဲ့ default round အကြောင်းကိုပြောပြပေးသွားမှာပေါ့နော်အရင်ဗီဒီယိုမှာတုန်းကဆိုလို့ရှိရင်တော့ဒါ VLAN ကြီးအချင်းချင်းမှာအာဒါ multi layer switch သုံးပြီးတော့မှဘလို connect လုပ်လဲဆိုတာကိုပြောပြခဲ့ပြီးသားဖြစ်တယ်ပေါ့နော်အခုတစ်ခါမှာဘာလဲဆိုလို့ရှိရင် static route ဆိုတဲ့အကြောင်းကိုပြောပြမှာပေါ့နော် static route ကိုအရင်မပြောခင်အရင်တုန်းကရှေ့မှာသင်ခဲ့တဲ့ theory တွေကိုပြန်လည်ပြီးတော့ record လုပ်ဖို့လိုတယ်ပေါ့အဲ့ဒါကဘာလဲဆိုရင်router တစ်လုံးကသူတို့ဒီ packet တွေကို forward လုပ်တဲ့နေရာမှာသူကဘာကိုအဓိကထားပြီးအလုပ်လုပ်တာလဲဆိုလို့ရှိရင်သူ့ရဲ့ router ထဲမှာရှိတဲ့ routing table ကိုကြည့်ပြီးအလုပ်လုပ်တာ။ဒါကြောင့်မလို့ packet တစ်ခုကဘယ်ကိုသွားသင့်တယ်မသွားသင့်ဘူး။သူက receive လုပ်ကမှ discard လုပ်ကမှစသဖြင့်အဲ့လိုမျိုးဆုံးဖြတ်တဲ့အခါမှာသူဒီဘာကိုကြည့်ပြီးဆုံးဖြတ်လဲဆိုရင် router ထဲမှာရှိတဲ့ routing table ကိုကြည့်ပြီးဆုံးဖြတ်တယ်။အဲ့ဒီ routing table ထဲမှာ route ရှိလို့ရှိရင်အဲ့ဒီလမ်းကြောင်းတိုင်းသူကသွားခွင့်ပေးတယ်။တကယ်လို့ router ထဲမှာရှိတဲ့ routing table ထဲမှာ route မရှိဘူးဆိုလို့ရှိရင်အဲ့ဒီ packet ကိုသွားခွင့်မပေးဘဲနဲ့ discard လုပ်တာတော့စသဖြင့်အဲ့လိုမျိုးလုပ်တဲ့ပုံစံမျိုးတွေရှိရပေါ့။ဒါကိုနားလည်ထားဖို့လိုတယ်။ Okay ဒါဆိုလို့ရှိရင်ပထမဆုံးအနေနဲ့ဒီပုံမှာ static route ထိုးဖို့လိုရပေါ့ဒါကြောင့်မလို့ဘာကြောင့် static route ထိုးဖို့လိုရလဲဒီ router တွေတစ်လုံးနဲ့တစ်လုံးနဲ့ချိတ်ဆက်ပြီးတော့ IP တွေပေးလိုက်ရုံနဲ့ဒီဘက်မှာရှိရဲ့ PC ကဒီဘက်ကိုပင်းလို့မရဘူးလားပေါ့ဆက်သဖြင့်ဘာကြောင့် static route ထိုးဖို့လိုရလဲဆိုတော့စပြီးလေ့လာကြည့်မယ် Okay ပထမဆုံးအနေနဲ့ကဘာလုပ်မှာလဲဆိုလို့ရှိရင်ဒီဘက်က PC ကနေပြီးတော့သူ့မှာ default ဟာ default gateway ပေးထားတယ်ဘယ်လိုလဲဆိုရင် default gateway ကဒီဘက်မှာဆိုလို့ရှိရင် 192.168.1.1โอเคตู้มาဆိုရင် 1.100 ကဘာလဲဆိုရင်သူ default gateway ဒီဘက် IP มาပေးထားတယ် sorry ဒီဘက် interface มาပေးထားတယ် IP ဒါဆိုလို့ရှိရင် DPC ကပေါ့เนาะ तू อ่ะသူ့ရဲ့ default gateway ကိုပေးခြင်းတယ်ပထမတစ်ဆင့်အနေနဲ့ပထမ case တစ်ခုကိုစဉ်းစားမယ်သူ့ရဲ့ default gateway ကိုပင်းခြင်းတယ်ပင်းလို့ရလားမရဘူးလားโอเค DPC ကသူ့ရဲ့ဒီမှာရှိနေ interface ကဒီ default gateway ကိုပင်းခြင်းတယ်ပင်းလို့ရလားမရဘူးလားအဖေကပင်းလို့ရတယ်။ဘာကြောင့်ပင်းလို့ရလဲဆိုရင်သူတို့ဒီ same progress domain နဲ့မှာရှိနေအောင်ဒါကြီးက same progress domain လေ same progress domain နဲ့မှာရှိရတော့ကြောင့်မို့သူဒီပင်းလို့ရတယ်။ Okay သူ့ကိုပေးထားတဲ့ IP က 1.1 သူ့ရဲ့ default gateway က 192.168.1.1 ဒါကြောင့်မို့လို့သူတို့ဒီ same progress domain နဲ့မှာရှိနေရတော့ကြောင့်မို့လို့ပင်းလို့ရတယ်။ဘာကြောင့်လဲလို့ထပ်ပြီးတော့မျောလို့မေးလို့ရှိရင် router ထဲမှာ route ရှိ။ Okay ဒီ routing table တွေကိုသွားကြည့်လိုက်ဒီ 192.168.1.0 ဆိုတော့အဲ့ဒီ select 24ဆိုတဲ့ network ဒီဘယ် interface မှာ attach လုပ်ထားရလဲ 0 select 1ဆိုတဲ့ interface မှာ directly connect လုပ်ထားတာဒါကိုမှဒီမှာသွားကြည့်မယ် okay ဒီမှာ routing table ကြီး IP ရ sorry command က do show IP route okay ဒီမှာကြီးက 192.168.1.0 ဆိုတဲ့ select 24ဒီ G0 select 1ဘက်အချမ်းမှာရှိပါတယ်ဆိုတာကိုသူကဒီထဲမှာမှတ်ထားတယ် routing table ထဲမှာ route ရှိရတော့ကြောင့်မလို့ DPC ကနေပြီးတော့သူ့ကိုလာပေးတဲ့ခါမှာပင်းလို့ရတာပေါ့ okay ပင်းကြည့်အောင် okay ဘာလို့ပင်းလို့မရမှာလဲပင်းလို့ရတယ်ဒါဆိုလို့ရှိရင်ပထမဆုံး case အနေနဲ့ကရှင်းသွားပြီနောက်တစ်ခုကဘာလဲဆိုလို့ရှိရင်ဒီဘက်မှာရှိနေတဲ့ PC ကဒီဘက်က interface ကိုပင်းလို့ရလား Okay အဲ့ဒီ interface ကဘယ်လောက်လဲဆိုလို့ရှိရင် 192.168.10.1 Okay ဒါဆိုလို့ရှိရင် DPC ကနေပြီးတော့ 192.168.10.1 ဆိုတဲ့ IP ကိုပင်းလို့ရမယ်လို့ထင်လားမထင်ဘူးလားပင်းလို့ရလားဆိုရင်ပင်းလို့ရတယ်ဘာကြောင့်ပင်းလို့ရတာလဲလို့မေးလို့ရှိလို့ရှိရင် DPC ကသူက 10.1 ဆိုတဲ့ network ကိုသူသိလားမသိဘူးလေသူကဘာပဲသိလဲ 1.1 ဆိုတာကိုပဲသူကသိရတယ်ဒါကြောင့်မလို့သူဒီ different broadcast domain ဖြစ်နေပြီเนาะဒီမှာကြည့်လိုက် 1.0/24 network နဲ့ 10.0/24 network ဒီ different broadcast domain ဖြစ်နေပြီသူတို့မှာပေးထားတဲ့ IP တွေဒီမတူတော့ဘူး different broadcast ဖြစ်သွားပြီ different broadcast domain ဖြစ်တဲ့အတွက်ကြောင့်မလို့သူဒီတခြားသော different broadcast domain ကိုသွားကြည့်ရင် packet တွေကို forward လုပ်ပေးနိုင်တဲ့အရာဒီဘာပဲရှိတယ်ဆိုရင် router ပဲရှိ။ Okay ဒါကြောင့်မလို့သူ့မှာလည်းပဲ default gateway နေရာမှာဘာပေးထားလဲဆိုရင် 1.1 ပေးထားတယ်တခြားမလို့ဒီဘက်က PC ကနေပြီးတော့ဒီဘက်က router C ကိုပို့လိုက်တယ်။ Okay router C ကို packet ရောက်တဲ့အခါမှာ router ကဖွင့်ကြည့်တယ်။သူကပို့လိုက်တဲ့ packet ကဘယ်လိုဖြစ်သွားလဲဆိုရင် source နေရာမှာသူ့ရဲ့ IP okay 1.1 destination နေရာမှာဘယ်လောက်လဲဆိုလို့ရှိရင် 192.168.10.1 okay အဲ့ဒီလိုမျိုးသူကပို့လိုက်တယ်
ပို့ပြီးတဲ့ခါမှာဒီ router ဆီကိုရောက်တယ် router ဆီရောက်တဲ့ခါမှာ router က तू ကဘယ်ကိုပို့အောင်လဲဆိုတော့ तू ကဘာကိုကြည့်ပြီးဆုံးဖြတ်တာလဲဆိုရင် destination ကိုဆုံးဖြတ်တာเนาะ destination ကိုကြည့်လိုက်တဲ့အခါမှာဘာ network လဲဆိုရင် 192.168.10 ဆိုရဲ network okay ဒါဆိုရင်သူ့ရဲ့ routing table ထဲမှာသွားကြည့်ရင် 192.168.10 ဆိုရဲ့ network ကငါ့ရဲ့ routing table ထဲမှာရှိလားမရှိလားလို့ तू ကြည့်ရဲ okay အဲ့လိုမကြည့်လိုက်တဲ့အခါမှာဒီမှာကြည့်လိုက် 192.168.10 ဆိုရဲ့ network ဒီဘသူ့ထဲမှာရှိနေရဲ့ဒီ routing table ထဲမှာရှိနေရဲ့အဲ့ဒါဒီဘာမှ connect လုပ်ထားရဲဆိုရင် 0/0 ဆိုရဲ okay အဲ့ဒီ interface မှာ connect လုပ်ထားရဲတို့ကြောင့် router ကလက်ခံပြီးတော့သူ့ကို reply ပြန်ပေးလိုက်တယ် okay ဒီမှာ router ကနေပြီးတော့သူ့ရဲ့ interface ဘက်ခြမ်းမှာရှိကြမှာသူကပို့နိုင်တဲ့အတွက်ကြောင့်မလို့ reply ပြန်ပေးလိုက်တယ် okay အဲ့ဒီနည်းနဲ့မှာဒီဘက်က interface ကိုဒီဘက်က PC သည်ပင်းလို့ရတယ် okay ဒါဆိုလို့ရှိရင်ဒုတိယ case တစ်ခုကိုလည်းနားလည်ပါဦးနောက်တစ်ခုကဘာလဲဆိုလို့ရှိရင်ဒီဘက်က interface ကို sorry ဒီဘက်က interface ကိုဒီဘက်က PC ကပင်းခြင်းတယ်ပင်းလို့ရမယ်လို့ထင်လားမရဘူးလို့ထင်လား okay အဖြေကပင်းလို့မရဘူးဘာကြောင့်ပင်းလို့မရတာလဲလို့မင်းဒါသေချာကြည့်မယ်နော်ဒါဒီ route တွေဘာကြောင့်ထိုးသင့်နေဘာကြောင့် dynamic route တို့ static route တို့ on သင့်နေဆိုတဲ့အခြေခံကဒီ point မှာလာပြီဘာကြောင့်မရဘူးလဲဆိုတော့ကြည့်မယ်။ Okay ဒီ PC ကဒီ router မှာရှိရဲ့ interface ကို तू ကပို့ကြည့်နေ။ဒီ interface ဒီဘယ်လောက်လဲဆိုရင် IP ဒီ 192.168. sorry 10.2 မေးပါဘော။ဟာခုနကတော့မှဒီ 10.1 ကိုပို့လို့ရတယ်။အခုကျတော့ 10.2 ဒီမှာ no different तू လည်း different broadcast domain ပဲ။ तू လည်း different broadcast domain ပဲ။ဒီ interface ကျတော့ဘာလို့ reply ပြန်ပြီးတော့ဒီ interface ကျတော့ဘာလို့ reply မပြန်တာလဲ။โอเคဒါကိုတခြားစဉ်းစားရအောင်ဒါဆိုလို့ရှိရင်စပြီးတော့စဉ်းစားမယ်ဒီ PC ကဒီ interface ကို तू ကဘာလဲဆိုရင် packet ပို့တော့မယ်ပို့ပြီဆိုရင် तू ကစပြီးတော့ဆောက်ပြီး source ကဘယ်လောက်လဲဆိုရင်သူ့ရဲ့ပုံစံအတိုင်း 192.168.1.1 destination ဒီဘယ်လောက်လဲဆိုလို့ရှိရင်โอเค 192.168.10.2 โอเคဒီကနေပြီးတော့ तू ကပို့လိုက်ပြီ different broadcast domain တော့မှဖြစ်တဲ့အတွက်ကြောင့် router ကိုပို့လိုက်ပြီ router C ကိုရောက်တယ်router C ရောက်တဲ့အခါမှာ router ကကြည့်ရဒီ 10.0 ဆိုတဲ့ network ကသူ့ရဲ့ routing table ထဲမှာရှိလား router ကကြည့်တယ်သူ့ရဲ့ routing table ထဲမှာရှိရလေ 10.0 ဆိုတဲ့ network ကဒီ interface မှာ connect လုပ်ထားလာမှုတဲ့အတွက်ကြောင့်မလို့ဒါကြောင့်မလို့ဒီ router ကနေပြီးတော့ဒီ packet ကိုဒီဘက်ကိုထပ်ပြီးတော့ပို့လိုက်တယ် okay ဒီပို့ရနော်ဟာဒီမှာတော့ရောက်သွားပြီလေဒါဆိုရင်ပင်းလို့ရပြီမဟုတ်ဘူးလားခဏနေရောဒါဆိုလို့ရှိရင်ဒီ router ကဘာလဲဆိုလို့ရှိရင် 10.0 ကဒီ G0/0interface မှာအတက်လောက်ထားရတဲ့အတွက်ကြောင့်မလို့အဲ့ဒီ 10.network တွေဒီဘက်အချမ်းမှာရှိရဆိုတော့ router က routing table ကိုကြည့်ပြီးတော့သိရဒါကြောင့်မလို့အဲ့ဒီ PC ရပို့တဲ့ packet ကိုဒီဘက်ကိုထပ်ပို့လိုက်တယ် okay ဒီ router C ကိုရောက်ပြီဒီ router C ကိုရောက်ရင်ဒီ router ကသူ့ကို ping reply ပြန်မှုအတွက်ဘာလုပ်ဖို့လုပ်လဲဆိုရင် reply ပြန်မှုလို့ရနော်သူ့စီတော့ရောက်သွားပြီနော်ဒါဆိုရင်ဒီ router ကပြန်ပြီးတော့ reply ပြန်မယ် reply ပြန်တဲ့အခါမှာ तू က PC ကိုပြန်ပို့ရမယ်ပြန်ပို့တဲ့အခါမှာ तू ကဘာလဲဆိုရင် packet ကိုစောက်ပြီpacket ရဲ့ source နေရာမှာဘာလို့ထည့်မဲဆိုရင်သူ့ရဲ့ IP ကိုထည့်မယ် 192.168.10.2 okay destination နေရာမှာဘာထည့်မဲဒီ PC ရဲ့ destination IP ကိုသူကပြန်ထည့်ရမှာဘာကြောင့်လဲဆိုရင်ဒီ router ကဒီ PC ကိုပြန်ပို့มาဖြစ်တဲ့အတွက်ကြောင့်မလို့ 192.168.1.1 okay အဲ့လိုမျိုးပြန်ပြီးတော့ပို့ပြီနော်router ကဒီလို packet ကိုစောက်ပြီးတော့ तू ကပြန်ပို့မယ်လို့လဲစဉ်းနေစဉ်းစားလိုက်ရော routing table တွေကို तू ကသွားကြည့်တယ် okay routing table တွေမှာ 192.168.1 နဲ့စတဲ့ network ရှိတာလို့ तू ကသွားကြည့်ရတကယ်ကျတော့အဲ့ဒီ network ကရှိမနေဘူးဘာကြောင့်ရှိမနေရလဲဆိုရင် तू တင်ထားတာဒီ G0/0 ဘက် sorry ဒီမှာနည်းနည်းမြင်အောင်အကြောင်းပြောင်းပြီးပြမယ် तू တင်ရတာဒီ G0/0 နဲ့ G0/1 ဆိုတဲ့ interface နှစ်ခုမှာ connect လုပ်ထားတဲ့ network တွေကိုပဲ तू ကတင်ရတာတခြားသော network တွေကို तू ကတင်ရလားမတင်ရဘူးဘာကြောင့်လဲဆိုရင် router တစ်လုံးမှာဘာ configuration မှာစမလို့ပဲ ਨੇ interface မှာ IP ပေးမယ်ဆိုရင် router ဒီအဲ့ဒီ interface မှာ directly connected လုပ်ထားတဲ့ route တွေကိုပဲတင်ရတာတခြားသော route တွေကိုမတင်ဘူးဒါဆိုလို့ရှိရင် 192.168.1.1 ဒီ interface ကနေပြီးတော့ဘာလဲ connect မလုပ်ထားဘူးဒီ interface မှာလဲ connect မလုပ်ထားတဲ့အခါမှာအဲ့ဒီ router ရဲ့ဘာလဲဆိုရင် routing table ထဲမှာသွားကြည့်လိုက်အဲ့ဒီ1နဲ့သက်ဆိုင်တဲ့ network ရှိနေလားရှိမနေဘူးရှိမနေတဲ့အခါမှာ
ဒီဘောက်တာကဘာလဲဆိုလို့ရှိရင် तू သွားမဲ့လမ်းကို तू မသိဘူးโอเคဒါကြောင့်မလို့ဘာဖြစ်ွားပြီလဲဆိုရင်အဲ့ဒီပက်ကတ်ကို discard လုပ်လိုက်တယ်အဲ့ဒီအချိန်မှာပင်းကြည့်ပင်းလို့မရတော့โอเค तू आ ဒီ PC ကနေပြီးတော့ဒီကိုသွားတာခါမှာသွားမဲ့သွားတတ်တာโอเคဒီလမ်းကြောင်းမဲ့သွားမဲ့သွားတတ်တာဒီ PC ကနေပြီးတော့ဒီဘက်ကိုပြန်မလာတတ်ဘူးဘာကြောင့်ပြန်မလာတတ်တာလဲလို့မေးရှင်ဒီ router ထဲမှာ192.168.1.0/24 ဆိုတဲ့ network နဲ့သက်ဆိုင်တဲ့ route သူ့မှာမရှိဘူး။ Okay ဒါကို verification သွားလုပ်ကြည့်မယ်။ DPC တဲ့ဝင်လိုက်။ Do show IP address ကြည့်လိုက်။သူ့မှာ 192.168.1.0/24 နဲ့သက်ဆိုင်တဲ့ route ရှိလား။မရှိဘူးလေ။ route မရှိမှတော့ तू ကဘယ်လိုသွားတတ်မှာလဲ။ဟုတ်တယ်နော်။ route မရှိမှတော့ तू ကဘယ်လိုသွားတတ်မှာလဲ။ဒါကိုနားလည်ပြီဆိုလို့ရှိရင်ဒီမှာဘာကြောင့် static route တွေ dynamic route တွေထိုးတင်နေဆိုရဲ့အခြေခံကိုဒါနားလည်သွားပြီ။ Okay ဒါဆိုလို့ရှိရင် DPC ကခါနေနော်ပြန်ဖြတ်လိုက်မယ်။ Okay DPC က DO တောင်ပင်းတာမရမှာတော့ DPC ကဒီဘက်တွေကိုလှမ်းပေးမယ်ဆိုရင်ရအောင်မလား။မရတော့ဘူးလေ။ဒီဘက်တည်းဆိုရင်ပိုလွန်ဆိုးသွားပြီ router မရှိတော့ဘူးအဲ့လိုအခြေအနေမျိုးမှာဒီဘက်က PC ရဒီဘက်က 3.1 ဆိုတဲ့ network ကိုသွားခြင်းတယ်အဲ့ဒီဘက်ကကဒီမှာရင် discard ဖြစ်မှာ okay ဘာကြောင့်လဲစဉ်းစားကြည့်ဒီမှာစဉ်းစားကြည့်လိုက် तू က different broker domain ကိုပို့မှာမလို့ frame ကိုစပြီးစောင့်မယ် 1.1 နဲ့စောင့်တယ် तू ပို့ခြင်းတဲ့ network ဒီဘယ်လောက်လဲဆိုရင် 3.1 okay ဘက်ကကိုသူကဒီကိုလွတ်လိုက်ပြီလွတ်တဲ့အခါမှာ router ကကြည့်ပြီ routing table ထဲမှာရှာပြီးသူ့မှာ 3.1 နဲ့သက်ဆိုင်နေ sorry 3.1 ဆိုတာဘာဘယ်လောက်လဲဆိုရင် 3.0/24 အဲ့ဒါနဲ့သက်ဆိုင်နေ network ရှိလားသူ့ရဲ့ routing table ထဲမှာရှာပြီး routing table ထဲမှာသူ့မှာ 3.0 နဲ့သက်ဆိုင်နေ brown မရှိမှမရှိ啊 brown မရှိတဲ့အတွက်ကြောင့်မို့သူကမသွားတတ်ဘူးမသွားတတ်တဲ့အတွက်ကြောင့်မို့ဒီမှာ discard ဖြစ်သွားပြီ okay ဒါကိုနားလည်ဖို့လိုတယ်ခုနကလုံးကဘာလဲဆိုရင် 10.0 ကသူ့ရဲ့ base နာမှာ directory connected ဖြစ်တာမလို့ तू ကဒီဘက်ကိုပို့တော့ပို့တတ်တယ်ဒါပေမဲ့အခုတခါမှာဒီ 3.0 က तू မှာ directory connected ဖြစ်နေလားမဖြစ်နေဘူးလေဟောအဝေးကြီးမှာဒါကြောင့်မလို့အဲ့ဒီ network ကိုသွားမဲ့အခါမှာ तू ရဲ့ routing table ထဲမှာ 3.0 ဆိုတဲ့ဥစ္စာကိုရှာကြည့်ရရှိမှမရှိရရှိမှမရှိရောအဲ့ဒီ packet ကိုဒီမှာ discard လုပ်လိုက်ပြီးရောပင်းမရတော့ဘူးဒါဆိုလို့ရှိရင်ဒီဘက်တွေကိုသွားကြည့်နေဆိုလို့ရှိရင် तू ရဲ့သက်ဆိုင်ရာ route တွေကိုထိုးပေးဖို့လိုတယ် okay ဒါဆိုလို့ရှိရင်ဒီ router ထဲမှာသွားကြည့်မယ်ဒီ router ထဲမှာဒီမှာကြည့်ကြ 3.0 နဲ့သက်ဆိုင်တဲ့ route ရှိလားမရှိဘူးလေမရှိမှတော့ဒီဘက်က router ဒီပက်ကတ်ကိုဒီဘက်ပို့ရမယ်နားလေလားနားမလဲတော့ဘူးအဲ့ဒီအချိန်မှာခုနကအတိုင်းဒါဘာလဲဆိုရင်သူ့ရဲ့ default gateway ကိုပင်းကြည့်ပင်းလို့ရတယ်ဒီဘက်က IP လေးကိုပင်းကြည့်အောင်ပင်းလို့ရသေးတယ် okay ပင်းလို့ရရင်နော်ဒီဘက်က router ရဲ့ IP ကိုသွားပင်းကြည့်ပင်းလို့ရသည်လားမရတော့ဘူးဘာကြောင့်လဲဆိုရင်ခုနကရှင်းမတဲ့အတိုင်းပဲရ DPC ကနေပြီးတော့သွားတတ်တယ်ဒီ router ကသူ့ကိုပြတ်မပို့တတ်ဘူးဘာကြောင့်လဲဆိုရင်သူ့မှာ 1.0 နဲ့သက်ဆိုင်နေ brown မရှိလို့โอเคဒါအောင်မ simulation နဲ့ကြည့်ကြည့်အောင်ပို့ပြီးတော့နားလည်ပါအောင်ဒီမှာကြည့်ကြည့်လိုက်ပါလဲဆိုရှင်ဒီမှာ 10.1 ဒီဘက်က interface ကိုအရင်ပင်းတာကို simulation နဲ့စကြည့်ကြည့်မယ် okay ဒီမှာကြည့်ကြည့်လိုက်ဒီဘက်အနောက်ကိုပြန်သွားလိုက်မယ်ဒီမှာ frame စပြီးတော့စောင့်မယ် frame စပြီးတော့စောင့်ရေးဒီမှာကြည့်လိုက် source IP က 1.1 destination IP က 10.1 okay အဲ့ဒါနဲ့ပို့လိုက်ပြီ switch C ကိုရောက်ပြီ okay router C ကိုရောက်ပြီโอเค router C ရောက်တဲ့ခါမှကြည့်ကြည့်မယ် router ကဘာလို့လဲဆိုလို့ရှိရင်သူ့မှာကြည့်လား IP က 1.1 destination က 10.1 အဲ့ဒီ 10 နဲ့သက်ဆိုင်တဲ့ network ကသူ့ထဲမှာဘာလဲဆိုရင်လက်ခံထားလားလက်မခံထားဘူးလားလက်ခံထားတာပေါ့ routing table ထဲမှာသွားကြည့်လိုက်ဒါ router 2 နော် router 0ထဲမှာသွားကြည့်လိုက် routing table ထဲမှာသွားကြည့်ရဲသူ့မှာ 10 နဲ့စတဲ့ network ကိုသူလက်ခံထားတယ်လေဒါကြောင့်မလို့သူဒီပြန်ပြီးတော့ reply ပြန်မရဘူး reply ပြန်မဖြစ်ွားမယ်ဆိုရင်ဒီဘက်က 10.1 က source ဖြစ်ွားမယ်ဒီဘက်က 1.1 ကကျတော့ destination ပြန်ဖြစ်ွားမယ် okay ဒါကဒီဘက်ကကြည့်လို့ရှိရင်ဒါ direction တစ်မျိုးရ source နဲ့
မဝင်လာတဲ့အခါမှာ source ကိုကြည့်လိုက် 101 သူကရင်စပို့လာမလို့ okay destination ကသွားကျင်တဲ့ network 101ဒါပေမဲ့ router ကဒီဘက်က pc ကို reply ပြန်ပေးရမယ်ပြန်ပေးရတဲ့အခါမှာ तू က101ဖြစ်သွားတယ် destination က101ဖြစ်သွားတယ် okay အဲ့ဒီနည်းနဲ့မှာပါလဲဆိုရင်ပြန်ပို့လိုက်ဒါဆိုရင်သူတို့ဘာရဝိုက်လဲဆိုရင်ပင်းလို့ရပါပြီ sorry okay ပင်းလို့ရပါအဲ့ဆိုလို့ရှိရင်ခုနက tan dot 2ကို simulation နဲ့တွားထည့်တယ်ဆိုတော့ဟုတ်လားဗောနော verification လုပ်ကြည့် okay ဒီမှာကြည့်ကြည့်လိုက် tan dot 2 source က 1.1 ပို့လိုက်ပြီ okay ဒီဘက် router ကလည်းပို့လိုက်ပြီ okay ဒီမှာတွေ့လားဒီဘက် router ထိသူကပို့တက်တယ်နော်ဘာလို့ပို့တက်လဲမေးရင်အဲ့ဒီ tan နဲ့စားတဲ့ network ဒီသူ့ရဲ့ routing table ထဲမှာရှိနေလို့သူကပို့တက်တာပို့တက်ပြီဒါပေမဲ့ဒီဘက် router ကိုရောက်တဲ့အခါမှာကြည့်လိုက်ဒီမှာ disconnect လုပ်လိုက်ပြီဘာလို့ disconnect လုပ်လိုက်တာလဲလို့မေးလို့ရှိရင်ဝင်လာတော့ကတော့ 1.1 နဲ့ဝင်လာတယ်ဒါ destination 10.0 ဒါပေမဲ့ပြန်ထွက်မယ်ဆိုတဲ့အခါမှာ तू ကဘာနဲ့ပြန်ဆောက်ရလဲဆိုရင် source က 10.2 ဖြစ်သွားတယ် destination က 1.1 ဖြစ်သွားတယ်ဒါကြောင့်မလို့ तू က routing table ရ destination ကိုဘယ်ထဲမှာသွားချရလဲဆိုရင် routing table ထဲမှာသွားချရတယ်เนาะ router ကဘယ်ကိုပို့ရမလဲဆိုတဲ့ destination ကိုဘယ်မှာသွားချရလဲဆိုရင် routing table ထဲမှာသွားချရတယ်အဲ့လို routing table ထဲမှာသွားချတဲ့အခါမှာ sorry သူ့မှာကြည့်လိုက်လေ destination 1.1 အတွက် तू သွားဖို့ route ရှိလား route မရှိမှမရှိရ route မရှိတော့ तू ကမသွားတတ်တော့ဘူးမသွားတတ်တော့အဲ့ဒီ packet ကို discard လုပ်ချပလိုက် okay ဒါဆိုရင်အဲ့ဒီ packet ကို discard လုပ်ချလိုက်တယ်အဲ့ဒါမှကြည့်လိုက်ဒီမှာ click ထောက်ပြီးတော့ကြည့်လိုက်ရင်ဒီမှာ तू လုပ်ရတဲ့ process အစစ်အစစ်ကို तू ပြောထားတယ် okay the device တဲ့ look at the destination ip address in the routing table အဲ့ဒီ router ကဒီ destination ပြတဲ့ 1.1 ကို routing table ထဲမှာသူကရှာပါတယ်တဲ့ဒါပေမဲ့ the routing table does not have a route to the destination ip address ဒါကြောင့်မလို့အဲ့ဒီ routing table ထဲမှာအဲ့ဒီ destination ip နဲ့သက်ဆိုင်တဲ့ network မရှိရအတွက်ကြောင့်မလို့ the device draw the packet အဲ့ဒီ device ဒီ packet ကို draw လုပ်လိုက်ပါတယ်ဒါကြောင့်မလို့ packet tracer တော့ဝင်အောင်မှာကိုကအသေးစိတ်ကိုဒီလိုမျိုးစာရိုက်လိုက်ဖက်ကြည့်ပို့လို့တယ်အပေါ်ကစာရိုက်မဖတ်တိုင်းနေပါစေရောအောက်ကမှလိုက်ဖက်ကြည့်လို့ရှိရင်အဲ့ဒီစာနာကြောင်းဒီအဲ့ဒီ packet ပင်းလို့မရတဲ့ reply ပြန်လို့မရတဲ့အဓိကအကြောင်းရင်းပဲ okay ထပ်ပြီးတော့ရှင်းအောင်ပြောမယ်ဆိုရင် destination ip ကို routing table ထဲမှာရှာပါတယ် routing table ထဲမှာ destination ip မရှိတဲ့အတွက်ကြောင့်မလို့အဲ့ဒီ packet ကို discard လုပ်လိုက်ပါတယ် okay ဒါဆိုလို့ရှိရင်ဒါပြန်ပြီးတော့ဘလို့စဉ်းစားမလဲဆိုရင်အဲ့ဒီပြဿနာကိုဖြေရှင်းဖို့အတွက်ဒီ router မှာဘာသွားပြောပေးဖို့လိုလဲဆိုရင် router A မင်းတော့ 192.168.1.0/24 ဒီဘက်က network ကြီးကိုသွားဖို့ဆိုရင်မင်းဒီဘက်က PC C ကနေသွားလို့ရ sorry ဒီဘက်က router C ကနေသွားလို့ရတယ်ဆိုတာကိုပြောပေးဖို့လိုတယ် okay ဘလို့ဖြစ်သွားမလဲဆိုရင်ဒီဘက်က router C မှာသွားပြီးတော့မင်းတော့ 1.0/24 192.168.1.0/24 ဆိုတဲ့ network ကိုသွားလို့ရှိရင်မင်းဒီဘက် router ကနေဖြတ်ပြီးတော့သွားလို့ရတယ်လေးဆိုတော့ဒါပါလေဆိုရင်အဲ့ဒီ router ကြောင်းကိုကိုယ့်ဘာကိုထပ်ပြီးတော့ထည့်ပေးဖို့လိုတယ်အဲ့ဒီလိုထည့်ပေးတဲ့အခါမှာနှစ်မျိုးရှိရယ်ပထမတစ်မျိုးက admin ကိုယ်တိုင် manually configure လုပ်ပြီးတော့သွားထည့်တာအဲ့ဒီ route အမျိုးအစားကိုဘာလို့ခေါ်လဲဆိုရင် static route လို့ခေါ်တယ်နောက်တစ်ခုကကျတော့အဲ့လိုမဟုတ်ဘဲနဲ့ဒီ router တွေအချင်းချင်းသူတို့ကနေသူတို့စကားပြောပြီးတော့ protocol တစ်ခုခုကိုတုံးပြီးတော့စကားပြောပြီးတော့ auto route တွေကိုထည့်ကြတာအဲ့ဒီဥစ္စာကျတော့ဘာလို့ခေါ်လဲဆိုရင် dynamic routing လို့ခေါ်တယ်ဒါကြောင့်မလို့အခု session မှာကျတော့ dynamic routing နဲ့သက်ဆိုင်တာကိုမပြောသေးဘူး static route နဲ့ပဲသက်ဆိုင်တာကိုပြောမယ် static route ထည့်ပြီးတော့မှဒါဘယ်လိုမျိုးroute တွေအချင်းချင်း sorry ဒီ different broker domain တွေအချင်းချင်းဘယ်လိုပင်းလို့ရမလဲဆိုတာကိုပြောပြပေးသွားမှာဖြစ်တယ် okay ဒါဆိုလို့ရှိရင် dpc မှာသွားပြီးတော့မှ sorry ဒီ router မှာသွားပြီးတော့မှဒီ backup route ကိုဘယ်လိုသွားလိုက်ရလဲဆိုတာကိုပြောပြပေးသွားမှာပေါ့နော်ဒါဘာနဲ့သာသူ့လဲဆိုရင်ဒီမှာ yangon map ပဲခူးမန္တလေးအကရန်ကုန်ဒါပဲခူးဒါမန္တလေးဒီမှာလူတယောက်ရှိရယ် okay အဲ့ဒီလူတယောက်ကသူကရန်ကုန်မှာနေရယ်ပေါ့ तू ကမန္တလေးကိုသွားခြင်းတယ်အဲ့ရန်ကုန်ကလူကမန္တလေးကိုသွားခြင်းတယ်ဆိုရင် तू ကဘာပြောလိုက်လဲဆိုလို့ရှိရင်ဒီရန်ကုန်မှာရှိအတိတယောက်သွားမေးရယ်ပေါ့နော်နောက်ထပ်အတိတယောက်ကိုသွားမေးရယ်ဟာငါတို့ရန်ကုန် sorry ငါတို့မန္တလေးကိုဘယ်လိုသွားရမလဲအဲ့ဒီအချိန်မှာဒီလူတယောက်ကဘာလမ်းညွှန်လိုက်လဲဆိုလို့ရှိရင်မင်းမန္တလေးကိုသွားခြင်းတာမလား
เอ้มันทะเลโหตั้วจินรู้สิเมบโกว่านี่ผัดตั้วถ้าสู้เมมันทะเลโหยောက်พี่โอเคไอ้หลูปုံซันนี้เนี่ยแล้นหญ่นไล่ตาไอ้ตะโบเตียก็รีเราเตอร์ดิมาอดุดุเว้ยโอเคไอ้ไดมแม้รอบตะคู่สิรอบแท้မျိုးตะမျိုးสิบาเลยสู้รู้สิဒီမှာပါရှိမှာဆိုရင်ဒီမှာတောင်ကြီးပေါ့โอเคဒီလူကနေပြီးတော့လမ်းညွန်တယ်เนาะလမ်းညွန်တဲ့ခါမှာဘလို့ညွန်လဲဆိုရင်သူကဆမေးရငါတောင်ကြီးကိုသွားကျင်တယ်ငါတောင်ကြီးကိုသွားရင်ဘလို့သွားရမလဲသူတယောက်ကိုသွားမိလိုက်တယ်ဒါဆိုတခြားလူကပြန်ပြောတယ်မင်းတကယ်လို့တောင်ကြီးကိုသွားကျင်တယ်ဆိုရင်မင်းဘကိုးကိုဖြတ်ပြီးသွားဒါဆိုရင်မင်းတောင်ကြီးရောက်ပြီစဉ်းစားเนาะလူဆိုရင်တော့အဲ့လိုပြောမှမဟုတ်ဘူးเนาะလူဆိုလို့ရှိရင်အာမင်းရန်ကုန်ကနေသွားမှာမလားရန်ကုန်ကိုသွားမယ်ဆိုရင်မင်းဘကိုးကိုသွားဘကိုးပြီးသွားမင်းမန္တလေးကြုံမယ်ကွာမန္တလေးကြုံပြီးသွားရင်တောင်ကြီးကိုရောက်မယ်လူဆိုရင်တော့အဲ့လိုပြောမှချင်းစီဒါပေမဲ့device တွေ router တွေကအဲ့လိုမပြောဘူး။ तू ပြောတဲ့အဓိကအချက်ကဒီ तू ဒီဘယ်ကိုဖြတ်လိုက်ပြီဆိုတာနဲ့ဘယ်ကိုရောက်ပြီဆိုတာပြောလဲဆိုရင်ရန်ကုန်ကနေမေးတော့မှမလား။ဒါဆိုရင်မေးဘကိုးကိုရောက်အောင်သွား။ဘကိုးကိုရောက်ပြီဆိုတာနဲ့မေးဘာလဲဆိုရင်တောင်ကြီးကိုမေးရောက်ဖို့နီးနေပြီ။ဒီမန္တလေးကြောင့် तू ထည့်ပြောလား။မပြောဘူး။ဒါဆိုလို့ရှိရင်အဲ့ဒီလူကဘာလဲဆိုရင်မန္တလေးကိုပဲထည့်ရောက်ချင်တယ်ဆိုရင် तू ကဘာထပ်မေးရလဲဆိုဘကိုးကိုရောက်တဲ့အခါမှာ तू ကနောက်လူတစ်ယောက်ထပ်မေးရတယ်။ Okay?ကျွန်တော်တကယ်လို့မန္တလေးကိုသွားကျင်တယ်ပြဘလို့သွားရမလဲโอเคမေးမန္တလေးကိုသွားကျင်တယ်ဆိုရင်ဒီလန်အတိုင်းသွားဆိုပြီးတော့ဘကိုးကိုရောက်တဲ့အခါမှာ तू ထက်ပြီးတော့မေးရโอเคဒါမှပို့ပြီးတော့ရှင်းအောင်ပြောမယ်ဆိုရင်ခုနကလိုမျိုးဒီလူတယောက်ကတောင်ကြီးကိုသွားကျင်တယ်လို့ပြောတယ်ကျွန်တော်ဘလို့သွားရမလဲဒီဘက်ကလူကလမ်းညွှန်လိုက်တယ်မေးဘကိုးကိုရောက်သွားโอเคဘကိုးကိုရောက်ပြီမဲ့ तू တောင်ကြီးကိုရောက်သေးလားမရောက်သေးဘူးတောင်ကြီးကိုမရောက်သေးလို့ तू ထက်ပြီးတော့မေးရတယ်ဘကိုးရောက်တဲ့အခါမှာဘကိုးကလူတယောက်ကိုကျွန်တော်တောင်ကြီးကိုဘလို့သွားရမလဲအဲ့ဒီမှာဘကိုးကလူကထပ်ပြီးလမ်းညွန်တယ်။မင်းတောင်ကြီးကိုရောက်အောင်သွားကြည့်ရင်မန္တလေးကိုသွား။ Okay ။ဒါဆိုလို့ရှိရင်မန္တလေးကိုထက်ရပြီ။မန္တလေးကိုထက်ရတဲ့ခါမှာ तू ထပ်မီးရဲ့။ကျွန်တော်တောင်ကြီးကိုသွားကြည့်နေပြဘလို့သွားရမလဲ။ဟာတောင်ကြီးကိုသွားကြည့်လို့ရှိရင်မင်းငါဒီဘက်ပေါ်ရနေသွား။ဒါဆိုရင်မင်းတောင်ကြီးကိုရောက်ပြီ။ Okay ဒါဆိုလို့ရှိရင်စဉ်းစားကြည့်နော်။လူဆိုရင်တော့ရန်ကုန်ကနေပြီးတောင်ကြီးသွားမယ်ဆိုရင်ဘကိုးကိုရောမန္တလေးကိုရောဖြတ်ကမှာ तू သိရင်ဒါပေမဲ့ device တွေကြတော့အဲ့လိုမသိဘူး။သူ့ဘေးနားမှာဘာရှိနေတယ်ဆိုတဲ့ဥစ္စာကိုပဲ तू ကသိရ။သူ့ဘေးနားမှာကလျက်ရှိနေတဲ့မြို့ကိုပဲ तू ကလမ်းညွှန်ပေးနိုင်တယ်။အဲ့ဒီမြို့ကိုရောက်ပြီဆိုရင်ထပ်မေး။ Okay ။အဲ့ဒီမြို့ကိုရောက်ပြီဆိုရင်ထပ်မေး။တကယ်လို့အဲ့ဒီမြို့အကြောင်းကိုသိပြီဆိုရင်မင်းဆက်သွား။တကယ်လို့ဘကိုးကတောင်ကြီးကိုသွားဖို့ဂျားရဲရမန္တလေးဆိုတဲ့မြို့ကိုဖြတ်ကမယ်မှန် तू မသိလို့ရှိရင်အဲ့ဒီလူသွားလို့မရတော့ဘူး။အဲ့ဒီနေရာမှာနေအဲ့ဒီပက္ကတ်ကြီး discard ဖြစ်ပြီ။ Okay အဲ့ဒီသဘောတရားနဲ့သွားပြီးတော့တူတယ်ဒါဆိုလို့ရှိရင်ဒီဘက်ကရောက်တိုင်းရထပြီးစဉ်းစားကြည့်မယ်နော် DPC ကဒီဘက်က PC ကိုပင်းကျင်တယ်3.1 Okay ဒီမှာ3.1 destination ဖြစ်သွားအဲ့ဒီကိုပင်းတဲ့အခါမှာသူက D router C ကိုပို့တယ် Okay D router မှာ3.1 နဲ့သက်ဆိုင်တဲ့ network ရှိ Okay အဲ့ဒီမှာဘယ်လိုလမ်းညွှန်ထားလဲဆိုရင် routing table ထဲမှာrouter ရေးမင်းတော့ 3.1 နဲ့သက်ဆိုင်တဲ့ network ကိုသွားကျင်လို့ရှိရင်ဒီဘက်က r2c ကိုရောက်အောင်သွား okay ဒီမှာ r2 เนาะမ r2 ဆိုတာဒါကိုပြောတာ r2c ကိုရောက်အောင်သွား okay r2c ကိုရောက်တယ် r2c ကိုရောက်တယ်เนาะဒါပေမဲ့အဲ့ဒီ r2 ထဲမှာဘာလဲဆိုရင် config ကမလုပ်ထားဘူးဒီ 3.1 ကိုသွားဖို့မင်းဒီဘက်က router c ကနေ r3c ကနေသွားပါလို့ config ကမလုပ်ထားလို့ရှိရင်အဲ့ဒီပက္ကတ်ကြီးဒီမှာ disk ဖြစ်တယ်ဘာကြောင့်လဲဆိုရင် 3.1 နဲ့သက်ဆိုင်တဲ့ routing table ဒီထဲမှာမရှိလို့ okay အဲ့ဒီလုံမှာမဟုတ်ဘဲနဲ့ဒီဘက်ကပို့လိုက်တယ်ဒီ r3 ထဲမှာလည်း 3.1 နဲ့သက်ဆိုင်တဲ့ network ကို config လုပ်ထားတယ်အဲ့ဒီလို config လုပ်ထားတာကဘာလဲဆိုရင် r3 r2 ရေပေါ့နော်မင်းတကယ်လို့ဒီဘက်က network ကိုသွားကျင်လို့ရှိရင် r3c ကိုဖြတ် okay ဒါဆိုလို့ရှိရင်ဒီဘက်ကပို့လိုက်တဲ့ network ဒီ r0c ကိုရောက်မယ်ဒီဘက်က r2c ကိုရောက်မယ် r2 ကဒီမှာတစင်းr3c ကိုရောက်မယ်ဒါတပည့်အဲ့လိုမျိုးအစင်းစင်းရောက်ပြီးွားတဲ့အခါမှာဒီဘက်က pc ကိုပင်းလို့ရမယ် okay ဒါပေမဲ့အဲ့ဒီဥစ္စာဒီပါလဲဆိုရင် 3 ပဲရှိသေးရနော်ဒီဘက်ကနေပြီး reply ပြန်လာမယ် reply ပြန်လာမယ်ဆိုရင် source ကဘာဖြစ်သွားကြီးလဲ 3.0 okay destination ဒီမှာဘယ်လောက်လဲဆိုရင်1.1ဖြစ်တော့ကြာမှာ 1.0 okay reply ပြန်လာတဲ့အခါမှာဒီ router ထဲမှာလည်းဘာလဲဆိုရင် 1.0 နဲ့တက်ဆိုင်တဲ့ route ကို config လုပ်ထားဖို့လိုတယ်ပုံမှန်အားဖြင့်ဆိုရင်ဒီ router မှာ 1.0 ဆိုတဲ့ route ရှိလားမရှိဘူးလေဘာလို့မရှိရလဲဆိုရင် directory connector မှာမဖြစ်ထားတာ okay ဒါကြောင့်မလို့ 1.0 ဆိုတာကို तू က config လုပ်ထားရတယ်လုပ်ပြီးတော့မှအဲ့ 1.0 ဆိုတာဒီအဲ့ 1.0 ဆိုတဲ့ဒီဘက်က network ကြီးကိုသွားကြည့် r3 မိဒီဘက်က r2 ကနေဖြတ်သွား okay အဲ့လိုမျိုးအနည်းဆက်ဆုံးလမ်းညွှန်ပေးရတယ်ဒါဆိုလို့ရှိရင်
အာဒူးလေးစီရောက်တဲ့အခါမှာအာဒူးစီကိုအဲ့ဒီဘက်ကကရောက်ပြီးအာဒူးကိုလည်းပဲကိုဖစ်ကလှုပ်ပေးထားရတယ်။မင်းတကယ်လို့1.1 ဆိုတဲ့နှုတ်ဝက် sorry မှာ1.1ဆိုတဲ့နှုတ်ဝက်ကိုသွားကျင်လို့ရှိရင်ဒီဘက်က R1C sorry R0C ကိုသာရောက်အောင်သွား R0 ကမင်းကိုပို့ပေးလိုက်မယ်။ Okay R0C ကိုရောက်သွားတဲ့အခါမှာအဲ့ဒီ1.0 ဒီ directory connector ဖြစ်နေရတဲ့အတွက်ကြောင့်မလို့သူကဘက်ကကိုပြန်ပို့ပေးနိုင်တယ်။ဒါကြောင့်မို့ဗာလဲဆိုလို့ရှိရင် starting round နဲ့လမ်းညွန်တဲ့အခါမှာသူရဲ့ဘေးနားမှာရှိနေတဲ့ကလေးရဲ့အနီးဆုံးတစ်ခုကိုပဲလမ်းညွန်ပေးရတယ်။ Okay ဘလို့လမ်းညွန်လို့မရဘူးလဲဆိုလို့ရှိရင်โอเคมิมา 3.1 ဆိုတဲ့နှုတ်ဝက်ကိုသွားကျင်လာမှာဒီရော်တာကသွားကျင်လို့ရှိရင်အာမင်း 3.1 ကိုသွားကျင်ရင်မင်း R3 ကနေသွားလीဆိုပြီးတိုက်ရဲသွားညွှန်လို့မရအောင်เนาะ तू อ่ะအလဲမှာရှိနေတယ်ဒီဘက်က R2 တော့မသွားတတ်တာ R3 ကိုသွားဖို့ဆိုတာဖြစ်နိုင်လားမဖြစ်နိုင်ဘူးခုနကဥပမာနဲ့ပြန်ပေးရလို့ရှိရင်ဘာလဲဆိုရင်ရန်ကုန်ရယ်ပဲခူးရယ်မန္တလေးရယ်ရန်ကုန်ပဲခူးမန္တလေးဒီမှာလူတယောက်โอเคဒီလူကိုပြောလိုက်တယ်မင်းကွာမင်းသွားမယ်ဆိုလို့ရှိရင်မင်းရန်ကုန်ကနေမင်းဘယ်ကိုသွားချင်တယ်မန္တလေးโอเคမင်းမန္တလေးကိုသွားချင်လို့ရှိရင်ကွာမင်းတခြားမင်းဘကိုးကိုဖြတ်ပြီးသွားဒါပေမဲ့ဒီလူကဘကိုးတောင်မှမရောက်ဘူးဆိုလို့ရှိရင်ဒီမန္တလေးကိုသွားဖို့ဖြစ်နိုင်မှာမလားမဖြစ်နိုင်ဘူးဒါကြောင့်မလို့ရောက်တာတွေကဘယ်လိုလမ်းညွန်ပေးရလဲဆိုရင်မင်းမန္တလေးကိုသွားချင်တယ်မလားโอเคမင်းမန္တလေးကိုသွားချင်တာဆိုရင်အနည်းဆုံးဖြစ်တယ်မင်းဘကိုးကိုရောက်အောင်သွားဘကိုးရောက်ရင်မင်းထပ်မေးလိုက်ဘကိုးမှမန္တလေးကိုတည့်ရဲ့လူရှိလို့ရှိရင်မင်းမန္တလေးကိုဆက်သွားလို့ရတယ်โอเคตะเกลุบโกมามันตะเลโหติยะหลูไม่ชิวซื่อเองมิงอ่ะสัตว์ตั้วลุไม่ย่าတော့ไอ้ตะโบเตียะเวโอเคだจังมรุโรดาเตียะลั้นญิโลชิยิงดีไดเมดีมาตองจี้บ่ทัดแท่ลั่นอ๋อทัดปิ๋อน้าเลยวายันกงอ่ะนี่ตองจี้โหได้ย่ายลั้นไม่หนูโอเคมิงดีหลูเตียะมิงยันกงเนี่ยตองจี้ตั้วจีนน่ะกว่ามิงดีลั้นอันใดตั้วไอ้หลูลั้นไม่หนูยันกงเนี่ยมิงตองจี้ตั้วจีนน่ะซื่อมิงบโกย่องตั้วโอเคบโกย่องมิงทัดเมยเนาะบโกย่องโหทัดเมยชิยิงบโกอ่ะหลูทัดเปียวเลยมิงတောင်ကြီးကိုသွားချင်တာမှာတောင်ကြီးကိုသွားချင်ရင်မန္တလေးကိုရောက်သွားโอเคမန္တလေးကိုရောက်တဲ့အခါထပ်မေးရတယ်မန္တလေးကိုမန္တလေးကနေပြီးတောင်ကြီးကိုဘယ်လိုသွားရလဲဒီလမ်းအတိုင်းသွားဒါမှသူကတောင်ကြီးကိုရောက်မှာโอเคအဲ့ဒီတိုင်းမှာ D router ကဒီဘက်က 3.0 ကိုသွားချင်လို့ရှိရင် तू က D router 3ရက်နေသွားဆိုတာကိုတိုက်ရိုက်လမ်းမညုံဘာကြောင့်လဲဆိုရင် तू ဒီဒီဂျာထဲမှာရှိရဲ့ router ဒီဘက်ကအချမ်းကိုတော့မှ तू ကမသွားတတ်တာဒီဘက်က router ကိုရောက်ဖို့ဖြစ်နေမှာမမဖြစ်နိုင်ဘူးမဖြစ်နိုင်တဲ့ကြောင့်မို့ तू ကဘာလို့ပဲလမ်းညုံရလဲဆိုရင်အနီးစပ်ဆုံးနေရာကိုပဲသူကလမ်းညွှန်ပေးရအဲ့ဒီအနီးစပ်ဆုံးနေရာကဘာလဲဆိုရင်သူ့ဘေးနားမှာကလေးရဲ့ရှိတဲ့ router စီကိုပဲသူကလမ်းညွှန်ပေးလို့ရတယ်အဲ့ဒါကိုဘာလို့ခေါ်လဲဆိုရင် next hop လို့ခေါ်တယ် okay ဒါဆိုရင် starting route တွေဒီ route ကိုထိုးပေးမယ်ဆိုရင်ဘာနဲ့ပဲလမ်းညွှန်ပေးလို့ရတယ်ဆိုရင် next hop ကိုပဲသူကလမ်းညွှန်ပေးလို့ရတယ်တနည်းအားဖြင့်ဒီကြားထဲမှာရှိနေတဲ့သူ့ရဲ့အနီးစပ်ဆုံးတစ်စိတ်ခံကိုပဲသူကလမ်းညွှန်ပေးလို့ရတယ် okay သူကဘယ်လိုလမ်းမညွှန်ဘူးလဲဆိုရင်မင်းတောင်ကြီးကိုသွားချင်လို့ရှိရင်မန္တလေးကိုရောက်အောင်သွားဆိုပြီးတော့လမ်းမညုံ။ Okay အရင်ဆုံးမင်းရန်ကုန်ကနေပြီးတော့မင်းပဲခူးကိုအရင်ရောက်အောင်သွားပြီးတော့မှမန္တလေးကိုသွားမန္တလေးကနေပြီးတော့မှတောင်ကြီးကိုသွားအဲ့လိုမျိုးအစင်းစင်ပဲသူကလမ်းညုံပေး။ဂျားထဲမှာဖြတ်ပြီးတော့လမ်းမညုံမေးဘူး။ Okay အားကြမ်းလို့အဲ့ဒီနီလိုက်အနိုင်မယ်ဒီမှာဆိုလို့ရှိရင် route တွေကိုထိုးတော့မယ်ဆိုရင်သူရဲ့အနီးစပ်ဆုံးမှာရှိနေတဲ့ router စီက next hop ကိုပဲလမ်းညုံရတယ်။ next hop ဆိုတာဘာလဲဆိုရင်အဲ့ဒီကနေဖြတ်ပြီးတော့သွားမယ်ရောက်မယ်နေရာဒီမှာဆိုလို့ရှိရင်ရန်ကုန်ကနေမန္တလေးကိုသွားမယ်ဆိုရင်ဒီရန်ကုန်ကသွားရမယ် next hop ကဘာလဲဆိုရင်ပဲခူးအဲ့ဒီတိုင်းပဲပဲခူးကနေပြီးတော့တောင်ကြီးကိုသွားမယ်ဆိုရင်ဂျားထဲမှာဖြတ်သွားရမယ်ဥစ္စာဒီဘာလဲဆိုရင်မန္တလေးအဲ့ဒီမန္တလေးဒီဘာလဲဆိုရင် next hop အဲ့ဒါကိုနားလည်ထားဖို့လိုတယ် okay ဒါဆိုရင်ဒီ video မှာဆိုလို့ရှိရင်ဘာကြောင့် route တွေသွားလို့မရတာလဲ static route တွေဘာကြောင့်ထိုးဖို့လိုရလဲဆိုတာကိုရှင်းပြပေးသွားတာဖြစ်တယ်ပြီးသွားလို့ရှိရင် next hop တွေဘယ်လိုထိုးပြီးတော့လမ်းညွှန်ရမယ်ဆိုတာကိုလည်းပြပြပေးတော့တာဖြစ်တယ်ဒါကြောင့်မလို့နောက်ကျူရိုဒီယံမှာဆိုလို့ရှိလို့ရှိရင်ဒါ static route တွေနဲ့ပတ်သက်ပြီးတော့ configuration လုပ်ကြည့်မှာဖြစ်ပါတယ်အာဒီကျူရိုဒီယံမှာတော့ဒီလောက်ပါပဲ